Okay, mengelala. Kita lulus ini jenah. Oji, ye boh siwe korai tu. Tuan ejen cipar eh. Ye boh siwe pi tu. Siwe mara follow atau ngui misi bau. Tapi me siwe pi rane jenah. Di bini, cene di bini. Siwe pi rane cile tiga tu. Yang le video thoni doma cipar eh. Jenah le abe jawau. Tele le abe bah. Nyai cedut di mana no. Oji, jenah yaui. Ya. Ay phone apa lu dia? Wah, bahamlah ule. Phone, siwe phone macam jual ni. Lu biar ada ni. ตีเลยอะไรตีโดนแล้วมาเลิกจะชี้จะโจเลิกปีตาเดี๋ยวเดี๋ยวเมียเจ้าเปียตนาอีกมันจะสิเนี่ยเสกชาติมันพิเศษยาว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 ไม่ประมาณไทยมู้ที่มาไทยมาเลยฮะที่มาไทยลุ่มยาวดาลุ่นนี่เดือนนี้ยาลุ่นลุ่นจะนอนไทยนานเลยไปพี่เอ้ลุ่นเนี่ยเป็นแม่ไทยยามเป็นยามมู้ตัวพ่อปู่ตัวลุ่นเนี่ยเป็นแม่ไทยลุ่มยาวกว่าเอาเบี้ยเจน่ะเมนูบ้ามาไม่ตีเลยเนี่ยลุ่นนี่เลยไทยลุ่มยาวเดี๋ยวมาไทยมู้โอ้โอ้จีลุ่
တယ်တယောက်ဖိတ်ထားတာရှိခဏဆောင်းအောင်ဟာကျွန်တော်ကဘယ်လောက်ဆောင်းအောင်ပါလဲဗျာဒါကျွန်တော်နဲ့အတူထိုင်မှုတော့စီစဉ်ပေးထားတဲ့နေရာပါခင်ဗျအတူတူကိုမထိုင်နေတာကျွန်တော်ဒီမှာပဲထိုင်လိုက်မယ်နော်ချက်လောက်ပဲရှိပါချောမင်းလားအဲ့ဒါငါလေးတော့မထိုင်သေးဘူးအော်ဦးကြီးရှိန်သွားတယ်ဦးရှိန်တာရပါတယ်ရပါတယ်ဘယ်နေရာထိုင်နိုင်အဲ့ဒါတော့အဆင်ပြေဖို့အရေးကြီးပါတယ်တက်ရောက်ပေးတာ ਉਹ ပဲတက်ရောက်ပေးတာ ਉਹ ပဲကျေးဇူးတင်အုတ်ကြီးမိတ်ဆွေကအုတ်ကြီးကိုတော်တော်လေးစားပုံရတယ်လူလူတော့မထိုင်ကြီးယွန်းတာယွန်းတာဘာမှလုပ်ချင်တာလဲပါတော့ဒီနေ့ကျွန်တော်စီဝဲခေါ်တဲ့အကြောင်းရင်းကတော့ဒါအရေးကြီးလို့ပါပဲဘလို့အရေးကြီးလဲဆိုရင်ကျွန်တော်ကိုယ်တိုင်ပြောမှရမယ်စကားကြီးဖော်ချက်မင်းပြောပြလဲဟာမဟုတ်လေအုတ်ကြီးပြောမှရမယ်စကားကြီးအုတ်ကြီးကပြောလေကျွန်တော်ဘာဖြစ်လို့ခေါင်းတည့်တာလဲဟိတ်ကောင်ရဲ့မင်းကလွဲနေကြမှားနေကြမင်းလွဲတာမှားတာကိုတနိုင်ငံလုံးတရွာလုံးအကုန်လုံးသိတယ်ကွာပြည်သူတိုင်းသိတယ်အဲ့တော့ငါထပ်ပြောရင်ငါပါလွဲသွားရင်နှစ်ယောက်လွဲကြီးဖြစ်မှာပေါ့မင်းတယောက်တည်းထလွဲလိုက်စမ်းပါဟာဒီလိုပါအဲကျွန်တော်တို့ရက်ရွာလေးကိုကောင်းစေခြင်းနဲ့စေတနာနဲ့အဲအုတ်ကြီးကအာနာကိုစပြီးတော့အုတ်ကြီးထိန်းတယ်လို့ပြောရမလားသိန်းတယ်လို့ပြောရမလားမတရားယူတယ်လို့ပြောရမလားမင်းစိတ်ထဲမှာရှိတယ်လို့ပြောလိုက်မရေချင်းပြည်ယူပါလေဒီလိုဒီလိုပါပဲအဲအုတ်ကြီးကိုအားလုံးကမရင်းချင်းလိုက်တဲ့အခါမှာအိုးဖီးပဲပေါ့ကွယ်ဟဲ့ကောင်လေမဟုတ်အာနာကိုတက်တက်ချာချာအုတ်ကြီးကထိမ့်သိမ့်ပေးလိုက်တဲ့အချိန်မှာကျွန်တော်တို့ဒီကျွန်တော်တို့ရက်ရွာလေးမှာပေါ့နော်ဟိုအာနာထိမ့်သိမ့်ပြီးတဲ့နောက်ပိုင်းအုတ်ကြီးရောက်လာခဲ့သမျှတွေလောက်လာခဲ့သမျှတွေရက်ရွာကောင်းဖို့လောက်လာခဲ့သမျှတွေအုတ်ကြီးလောက်တာဘယ်တော့မှမကောင်းဘူးလေကောင်းကောင်းမကောင်းကောင်းမင်းကောင်းတယ်ပဲပြောရမှာဟဲ့အုတ်ကြီးလောက်လာခဲ့သမျှဒီမကောင်းခြင်းမကောင်းခြင်းနေပေါ့မကောင်းခြင်းဆိုခြင်းနေကောင်းခြင်းဆိုခြင်းတွေဒီလိုဖြည့်ပြောပေးပါအဲ့လိုပြောပြောပေးလို့ပဲကျွန်တော်ပဲမုန်းခံနေရဟိုမင်းကိုလူတိုင်းကမုန်းပြီးသားဦးမလီနဲ့မင်းလွဲတက်တယ်ဆိုတာလူတိုင်းသိပြီးသားအဲ့လိုကောင်းခြင်းဆိုခြင်းနေကိုအဲကျွန်တော်တို့ဒီအစည်းအဝေးလေးရနေပြီးတော့ကျွန်တော်တို့ဝေဖန်ကြမယ်ပေါ့နော်ကျွန်တော်ထောက်ပြကြမယ်ပေါ့အဲအဲ့အဲ့ဒါလေးကိုခေါ်လိုက်တာအဲ့ဒါပါဟုတ်တယ်နော်အကြီးဟုတ်တယ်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 အဲဒီအစည်းအဝေးမှာအဲ့တဲ့တော်ကြီးတယောက်အနေနဲ့ဒီကိစ္စတွေကိုပါဝင်တင်ပြဆွေးနွေးနိုင်ပါတယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော်အနေနဲ့ကတော့အုတ်ကြီးကကျွန်တော်ပတ်စံပေးပြီးဒီအစည်းအဝေးပွဲကိုတက်ခိုင်းတဲ့အတွက်ကြောင့်မို့လို့တော့ထွေထွေထူးထူးတော့ကျွန်တော်မှပြောစရာစကားမရှိပါဘူး။စကားထပ်ပြောရမယ်ဆိုရင်တော့ပတ်စံထပ်ပေးရမှာနော်။အဲ့ဒါနောက်တစ်ကြိမ်ရပါပြီရပါပြီရပါပြီ။အဲ့ဒါတော့ကြီးအဆင်ပြေသလိုနေပါအဆင်ပြေသလိုနေပါ။အစည်းအဝေးကိစ္စလည်းဆက်ပြောကြရအောင်။ခုပြောမယ့်စကားပြက်ပြက်သားသားနဲ့တီးကြကြပြောရရင်ကျွန်တော်ကိုယ်တိုင်ပြောမှဖြစ်မှာမဟုတ်လို့ဘုရားမင်းပြောလိုက်ဟောအုတ်ကြီးရဲ့အုတ်ကြီးပြောမှဖြစ်မှာအုတ်ကြီးပြောလေဟောငါပြောရင်လွဲလိုက်မယ်နော်မင်းကလွဲနေကြလို့ပြောပြီးသားမင်းပြောလိုက်စမ်းပါအဲဒီလိုပါကျွန်တော်တို့အာနာစထိန်းလိုက်တဲ့အချိန်မှာဒီလူအ ਨੇ စုတရွာလုံးကမကျင်နဲ့ကြဘူး
อ๋อตะยัวลงมาหลุอเนซุล่ะเปียครับเนี่ยอ๋อลงมาซุล่ะดูอ่ะอเนจิ่ไม่ใช่ล่ะเลยเอ้จนเราก็ยัวหลุอเนซุอ่ะไม่จิ่นแน่จ้ะไม่จิ่นแน่တော့จนเราก็สันนาปะล่ะดิผิดบ่ล่ะไอ้หลุสันนาปะดิอาคามาจนเราโหเนี่ยมาสุบูราดิผิดล่ะเปียสันนาปะเลยสุดีเนี่ยมาสุบูราดิผิดล่ะไอ้တော့ไอ้หลุสุสุปูปูไม่ผิดอ่ะอ๋อจนเราอ่ะเอเจนๆมิตรตาเจตนาท้าพี่တော့ดิสันนาปะเนี่ยหลุดิก็ตกติ่นชินเลยมาล่ะ อ่ะตัดๆๆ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 ๆ
င်အဲဒီနေရာမှာကျွန်တော်တို့ဘုံတွေခွဲတနတ်တွေနဲ့ဝင်ပြစ်အဲ့လိုမျိုးတွေဖြစ်ကုန်တယ်အဲ့လိုဖြစ်တော့ကျွန်တော်တို့ရွာသူရွာသားတွေအန္တရာယ်ဖြစ်မှာဆိုလို့ကျွန်တော်တို့ဘာလို့ရွာသူရွာသားအန္တရာယ်ဖြစ်လဲတရားခမရောက်တည်တာလေကျွန်တော်တို့ရွာသူရွာသားတွေတည်တာမှမဟုတ်တာခမရလေဘာလို့ရွာသူရွာသားအန္တရာယ်ဖြစ်ကျွန်တော်တို့ကရွာသူရွာသားလဲကျွန်တော်တို့ပဲကျွန်တော်တို့လည်းရွာသူရွာသားပဲဒီလိုမျှဝေခံစားတာကိုခွေးစကားလာပြောပြန်အဲအုပ်ကြီးကခွေးစကားတွေမပြောဘူးမဟုတ်လေပုံပုံကျွန်တော်တို့ကအဲ့ဒီလိုပြည်သူလူအဲကျွန်တော်ရွာသူရွာသားတွေအန္တရာယ်ဖြစ်မှာဆိုလို့အဲ့ညမထွက်ရအမိတ်ကိုအခုကျွန်တော်ပြင်လိုက်ပြီနေကင်းမှာမထွက်ကြနဲ့တော့ဟမ်ဟာနေမထွက်ရညမထွက်ရတဲ့ဆိုတော့ကျုပ်တို့ကအိမ်ထဲမှာထိုင်ပြီးဘာလို့မှမလုပ်ပဲငက်နေရမှာလားဟာမင်းတို့ထွက်ခိုင်းလို့လဲမင်းတို့အလွတ်လွတ်တာမှမဟုတ်တာငါတို့လောက်ကြံဖို့ပဲမင်းတို့ကြံနေကြတာဟုတ်တယ်မလားဧည့်သည်တော်ကြီးရဲ့ဟိုဒီကိစ္စနဲ့ပတ်သက်ပြီးတော့ဟိုဘာများဝေဖန်ထောက်ပြเสียရှိဘူးဩโอเคရပေါ့โอ้นี่ยาบียาบียาบีโอเคฮะอศีลไปบาดิเมมสะပြောလိုက်တော့เออตะคาดิลีๆပြောပါဦးนะကျွန်တော်တို့နောက်ဟိုยွာသူยွာသားတွေစက်ตွယ်ยีเนี่ยปัดตัดပြီးတော့อศีลမပြေဘူးလို့จ้าပါတယ်အဲ့ဒါဘာอศีลမပြေတာလဲပြောပါဘာอศีลမပြေရမလဲဗျจုံတို့ยွာသားတွေဆိုတာလက်လုံးလက်စားသမားတွေတနေ့လုံးมาတနေ့စားရတာဖုံးလေးကန်ရမယ်ကြံတော့လေဖုံးပေကို3000မထည့်နိုင်လို့1000လေးပဲထည့်နိုင်တာไอ้ตะทองมา800ပဲตรง200ဖြတ်တယ်ဆိုတော့ไอ้200บาลุဖို့တော့ဘာအုတ်ကြီးနာရဲတော့လားအတုဘတော့လားကာလနာတိုက်ဖို့တော့လားဩဩငါသိဟင်ဟိုနာရဲကြရင်ဘသူမှထဲ့မှာမဟုတ်ဘူးလေအဲကြောင့်မို့ကြိုပြီးတော့ကောက်ထားတာဩအုတ်ကြီးဘာလဲချက်ပြောနေဟဲ့အဲကျွန်တော်ဒီဆက်သွယ်ရေးကိစ္စကွာတထိုင်နဲ့စီစဉ်ပေးလို့ရပါလားညီလုံးကျွန်တော်ဆွေးပြပေးလို့ရခိုင်းလို့အဲအားလုံးစင်ပြေတော့အခုကခင်ဗျားတို့ကတထောင်ထဲ့တာဟုတ်800ပဲ200ပြတ်တယ်ဗျာအဲအဲ့တော့ဒီလိုလုပ်လိုက်မယ်ကျွန်တော်တို့800ဖြတ်မယ်ခင်ဗျားတို့200ပဲသုံးဟာခင်ဗျားပြတ်မပြောနဲ့ပြတ်မပြောနဲ့အစင်ပြောင်လုပ်ပေးနေတာအစင်ပြောင်လုပ်ပေးနေအစီဝေးဆိုတာဒီလိုညှိလိုက်ပြည်သူလူထုရဲ့သဘောတရားကိုကျွန်တော်တို့ရွာသူရွာသားရဲ့သဘောတရားကိုဟုတ်လားနားလည်ပြီအခြေခံတည်နေတာဥဒိတ်ပန်ပေးရမယ်အဲ့တော့ခင်ဗျားတို့200ပဲသုံးကျွန်တော်800ဖြတ်ပေးမယ်ဒါဆိုဆက်သွယ်ရေးကိစ္စအစင်ပြေပါရဲ့အဲ့တော့ဘာပြောစရာရှိသေးလဲမမေးနဲ့ okay ပါတယ်လို့ပြောလို့ပြောပါတယ်အဲကျွန်တော်တို့ဒီထက်အဓိကကြတာကကျွန်တော်တို့ရဲ့ရွာမှာအများပြည်သူလုံခြုံရေးအရအန္တရာယ်ရှိတဲ့အိမ်မွေးတိရိစ္ဆာန်တွေကိုတုတ်တင်ရှင်းလင်းရမယ်။ဩခင်ဗျာအိမ်မွေးတိရိစ္ဆာန်ဘယ်ကောင်ကအန္တရာယ်ရှိတယ်ပေါက်ခွေးရှောက်ပြောနေကြမင်း။အန္တရာယ်ရှိတယ်အန္တရာယ်ရှိတယ်။ဟုတ်အန္တရာယ်ရှိတယ်ခင်ဗျာ။ခုခင်မှာအိမ်မွေးတိရိစ္ဆာန်တွေကကျုပ်တို့အတွက်အန္တရာယ်ရှိလား။ချစ်လို့ခင်လို့မှမွေးထားပါတယ်ဆိုမှပဲအန္တရာယ်ရှိမလားဗျာ။အဓိကတော့ရမင်းအိမ်ရကျွဲဘာသာနဲ့ကြောက်ရကြွယ်ကြောက်ဘောဘောပြီပြီလက်ထက်ကမွေးလာကြွယ်ဘာဖြစ်လို့အခုသွားချက်ချင်းတပ်လိုက်ပေါ်စားလိုက်တော့ဟာတက်စီရလာပြကြွယ်ရအများကြီးမွေးတာခင်ဗျာဘလို့တက်မလို့ဗျပြအောင်ငါတို့အန္တရာယ်ရှိတယ်ကြွယ်ရအန္တရာယ်ရှိတယ်တော်တော်အန္တရာယ်ရှိတယ်တော်တော်အန္တရာယ်ရှိတယ်ကြွယ်ဆိုရအန္တရာယ်ရှိတယ်ပြအောင်မင်းရွာထဲမှာဟိုဆက်ဆက်ဒီဆက်ဆက်ရှိတယ်ဟုတ်တယ်လေဟုတ်တောက်တဲ့ဒီဘာဒီအဲတိရုပ်ကဝယ်သေးလားဝယ်တာဝေါ့ဗျအခုအကောင်ကြီးရအခုဝယ်တာဟာဘယ်စည်းလောက်ပြီအဲသိန်းကနန်းလောက်တော့ရမှာသိန်းကနန်းအေးဟုတ်ပြီအဲ့ဒါဆိုရင်မေတော်လေးကိုသူကမွေပွေးတွေဖမ်းနေ။အာဘာလို့မွေပွေးဖမ်းမှာလဲဗျ။ခင်ဗျတောက်တဲ့ကြောင်ပြောနေဘာလို့မွေပွေးဖမ်း။အေးဒီမွေပွေးဖမ်းတဲ့မေတောက်တဲ့ဈေးတိုင်းငါပေးမယ်။လက်စားပို့ပေးမယ်။မွေပွေးဖမ်းခဲ့။ဘာဆိုင်လို့လဲမွေပွေးနဲ့။အန္တရာယ်ရှိတယ်။အန္တရာယ်ရှိတယ်။ငါတို့တို့အန္တရာယ်ရှိတယ်။ဘာအန္တရာယ်ရှိတယ်မပြောနဲ့။မပြောနဲ့အန္တရာယ်ရှိ။ဟဲ့မလို့မင်းအိမ်ခေါင်းရင်းကတစ်ပင်မှာတွဲနေတဲ့ပြားအုံမင်းကိုယ်တိုင်ဒုံနဲ့ထိုးပြီးတော့ရှင်းထုတ်ပြလိုက်။ဘယ်နဲ့ကွာတကောင်တကောင်နဲနဲနော့နော့အကောင်ကြီးဒီမှာမဟုတ်တာ။အိုကြီးကိုယ်တိုင်သွားထိုးပါလားဗျ။သူကသူနေတဲ့ဥစ္စာကျွန်တော်ကဘာလို့ထိုးရမှာလဲဗျ။တိတ်ပြားဆိုရဲကငါ့အတွက်အန္တရာယ်ရှိတယ်။ငါတို့အတွက်အန္တရာယ်ရှိတယ်။အကုန်အန္တရာယ်ရှိနေတော့တာလေ။ရိစံကြောင်းလေးပြောတော့ရွာလေးရောက်တုံးရောက်ခဲ့။အိုကြီးဘာလို့တိုးဝက်သားလေးပါလိမရဘူးလား။ဟဲ့လုံးမအဲ့တဲ့။မင်းပြန်မလား။မင်းပြန်မလား။ခုနပြောတော့အထူးအဲ့တဲ့တော့ဆို။အခုဖယ်လုံးမအဲ့တဲ့ဖြစ်သွားပြီ
ตัวตาลีตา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 ตาล
ဗျာ။ဩအဲ့ဒီကိစ္စကိုဒီကဟိုကိုဖော်ရှော့တို့အနေနဲ့ဖြည့်ရှိပေးသိကြီးမလားခင်ဗျာ။အဲ့ဒီမေးခွန်းမဖြေနိုင်ဘူးကွာ။မေးဘာသဘောနဲ့မေးတာရော။ဟမ်ကျွန်တော်အဲ့မေးကိုမေးပါသဘောနဲ့မေးတာလေလို့ကျွန်တော်အေးစစ်စစ်မေးတာပါခင်ဗျအေးစစ်စစ်မေးလဲမဖြေနိုင်ဘူးကွာကျွန်တော်မရှင်းမေးနိုင်ဘူးမရှင်းလို့ဘာဝင်မပါနဲ့မရှင်းလို့ပြောမရှင်းရမယ်ဘာသဘောနဲ့မေးတာလဲဒီကောင်ကအကျိစားဘာသဘောနဲ့ဖြစ်ဖြစ်မရှင်းတော့သိကျင်လို့ပါခင်ဗျအော်မရှင်းမေးနိုင်ဘူးအုံးကြီးဟာဟာမင်းမရှင်းလို့မရဘူးမင်းတယောက်တည်းဟိုမျက်နှာပြောင်းတိုက်ပြီးတော့လိန်လေပြောရဲတာလေကွာအော်မရှင်းမေးဘူးသွားဟာရောဖောချောင်းဘာလဲဘာလဲဘာလဲမင်းဖောလိုက်တဲ့လေတက်လိုက်တဲ့စကားမင်းအခုကျတော့ဟာလေတက်ကြီးဟဲ့ဘာဖြစ်လဲ။ခေါ်လိုက်တဲ့လေတက်လိုက်တဲ့စကားလေတက်ကြီးရှင်းလေ။မရှင်းမင်းနိုင်ဘူးအုံးကြီးဟာကျွန်တော်ရှင်းမင်းနိုင်များနေပြီ။လေတက်ကြီးမင်းမရှင်းနိုင်ဘူးလား။မရှင်းနိုင်ဘူး။မင်းမရှင်းနိုင်ရင်မင်းဖယ်။မင်းဖယ်။မင်းနေရာမှာမင်းလို့ရှင်းနိုင်တဲ့လူကိုအစားထိုးပြလိုက်မယ်။တိုက်တဲ့လူအစားထိုးမရှင်းမင်းနိုင်ဘူး။ရှင်းမင်းနိုင်ရင်သွား။မင်းနေရာမှာလောက်ရဲ၊ကန်ရဲ၊ဇက်ရဲ၊ဇက်ရဲလည်းရှိတဲ့ကောင်အစားထိုးမယ်ကွာ။ငါနားမှာခိုင်မကောင်းတဲ့ကောင်တွေမထားဘူး။ခိုင်ကောင်းတဲ့ကောင်ပဲထားမယ်။ဟဲ့ဟောဒီလေတက်နေရာမှာမင်းဝင်လိုက်။ကြိုက်ပြီ။အဲ့လိုမျိုးကြိုက်တာလှုပ်ချင်နေတာเนาะကျွန်တော်လေတက်ဖြစ်သွားပြီပေါ့အိုကြီးလေတက်ဖြစ်သွားပြီဖြဲပြီတော့စွဲပြီအကုန်လုံးကြမ်းလိုက်မှာပြီလားဟောဘာလဲဟိုလေဟိုလေဟိုကြီးကြာတော့အဲ့ဒါကိုငါပြန်နေတာပြီးတော့လောက်တယ်ဗျာငါရှင်းနေတာလှုပ်နေတာဟိုကြီးကဟာတိတ်တိတ်လိုက်မှာအိုကြီးကရာတို့အဲ့လိုတိတ်လို့ပြောနေတယ်ကျွန်တော်စွဲလိုက်အောင်ခုချိန်ရစပြီစကားများတဲ့ကောင်အသံထွက်တယ်နဲ့ပါလာပိုက်ရပြလိုက်ကျွန်တော်ကြိုက်ပြီနော်ပါရိုက်ပြီနော်တဲ့ဒီဘယ်ကောင်အတန်ထွက်ရည်သေးလဲဟာဟာလေတဲ့မင်းမောင်းနေပြီအော်ရောက်လေတဲ့မားနေပြောနေသေးတယ်မင်းမတော်သေးတာပေါ့ဟာစောက်တန်ထွက်လာပြန်ပြီနိုင်ငံတွင်ဖက်ဒရယ်နိုင်ငံတော်တစ်တရက်အမြန်ဆုံးပေါ်ထွန်းပါသည့်ကြောင့်ဆူတောင်းရင်းနားဆင်ကြည့်ရှုအားပေးခဲ့ကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်။ဒီနေ့ channel ကိုမြန်မာနိုင်ငံလွတ်မြောက်နေပြီတစ်ခုအနေနဲ့ပြန်ဆက်ခဲ့တာပါ။ရေတော့အောင်ရအောင်